ကျွန်တော်တို့ရဲ့ဘဝမှာတခါတည်းရံမှာကျွန်တော်တို့လောက်စရာတွေများလာတဲ့အခါကျွန်တော်တို့မှာစဉ်းစားစရာတွေပူပင်စရာတွေတာဝန်ယူရတဲ့အရာတွေများလာတဲ့အခါမှာကျွန်တော်တို့ဘုရားသခင်ရဲ့ထောက်ပံ့ပေးခြင်းကိုမေ့လျော့တတ်ကြတယ်အထူးသဖြင့်ကျွန်တော်တို့ကိုယ်ပဲလောက်ရတဲ့အခါမှာဘုရားသခင်သည် Jehovah Jireh ထောက်ပံ့ခြင်းရဲ့အရှင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့မေ့လျော့လာတတ်ကြတယ်အဲ့တော့အခု Christmas ကိုကျမတို့ပါဝင်တဲ့အခါမှာကျမတို့ဘက်ကနေလှုပ်ဆောင်တဲ့အရာတွေရှိရတယ်ဒါပေမဲ့မိတ်ဆွေကိုကျမ the deep page နဲ့မမေ့စေချင်ဘူးဖရာသခင်နဲ့တင့်ကိုထောက်ပံ့ပေးမယ်ဖရာသခင်ဖြစ်တယ်တင့် Christmas Kalama, then low a day, con are, ha, popiro pemane, popiro lo sang yare, the men mesu tila, payad ganga mesu go, down a kama, then go down me down a mahopa, payad can mesu go, pian bait in a payad can pit. Payad get to down a yago, pi bait a payad can pit. Christmas or arabe, payad ganga ludago, pianma poyan draw down sore. Amen. ဖခင်ကတန်ရှင်းတဲ့အတွက်ကြောင့်လူကမတန်ရှင်းတဲ့အခါမှာဖခင်ကလူသားကိုဖျောက်မဖို့ရန်အတွက်တောင်းဆိုတယ်လူသားကဖခင်လူသားကိုဖခင်ကတောင်းဆိုတယ်လူသားမင်းကဖျောက်မတဲ့သူဖြစ်ရမယ်ပြောပေမဲ့ဖခင်ခင်ကလူသားမဖျောက်မနိုင်ဘူးဆိုတာသိတယ်အဲ့ဒီအတွက်ဘာလို့ပေးလဲသူကိုယ်တိုင်ထောက်ပံ့ပေးတယ်ယေရှုခရစ်တော်ကိုကျွန်တော်တို့လောကသားတွေအပြစ်ကနေလွတ်မြောက်ဖို့ရန်အတွက်မြေကြီးမှာထောက်ပံ့
tomorrow bwa ma tu taung so re a ya man ta mya ko le tomorrow ko tu thauk pan pe ma phit de a chu do lu re mi ba kaung kaung phit pho yan twat taung so chin khan ya de ho de mo bu la ta tamii ri ya le taung so yong ma kaung phaya thakin ga le taung so re kaung le mi ba phit ba ko ta tamii ri kaung mon so chi shu ba da mae mi ba lout de so re a lou ga lwe de kaisa ro long wa ma hou bu amen ဟာကျမတို့နော်မိဘတွေမယုံရင်တော့မေးကြည့်ပါတပြနော်လူပြောအပြိုပြန်ဖြစ်ချင်လားဆိုအားလုံးပြန်ဖြစ်ချင်ကြတာကြီးပဲနော်အဲ့တော့ကျမကိုမေးပြောတယ်ဆင်မအိမ်အောင်ဘယ်တော့ပြုမှာလဲနော်ဘယ်တော့အိမ်အောင်ပြုမှာလဲအေးမေးတဲ့အိမ်အောင်တဲ့တွေကျမပြန်မေးတယ်အကယ်လို့အမဟိုဒါပြန်ပြီးတော့အပြိုဖြစ်ခွင့်ပေးမယ်ဆိုရင်အိမ်အောင်ပြုအောင်မလားလို့ကျမမေးဘယ်တော့မှသူတို့ပြန်ပြုမယ်လို့ဘယ်တော့မှမဖြ
Harry Shigam Shilime. Damit Mesuigo Juma, the deep beachine, Payad Kia Mesuigo, Taupan Bime Piafite. Mesuigo Payad Kinga, low a day, a young man the mia Taupan Lime. Jamane do de Jansale do a passage in a Pelipi Oras a canny lay and a sacoma. Dreamla, Dreamiso to go paya. No, Jamal Jesus will be project. I'm a Tobiba. Okay, 1, 2, 3. Nga in Payad Kindi, Bon Anu Bonai, San Pedro Mudo, Season She the Adai. Then no, a low She the Mia Dogo, Yeshu Crit Abtin, Bezon Zero Mulemi. Then no, a low She the Mialo Bure Kama, Along of your Abtide, Bioma Along. Along of Bura, a low She the Miazura. Along with your anything of your English, so you know, God will supply anything. Payad can it thing will supply low me, supplies or bali, taup me. Hallelujah. And tomorrow, Korean at the Tata Suraga, demand him a neabare, payaya demand a shide, down so mure shide, Bobiro sutama, Bobiro natraloba, Bobiro tanshima, Bobiro pyamaba, Bobiro gowne miba piba, Bobiro gowne tadami piba, Bobiro gowne atenda piba, Bobiro gowne lulo, lupaunema, lulio, a chopit and lupia dashima, payaga demand a shide, demi mesego, mesejamu, demi paya. King supply level with it.
Demand လည်းရှိတယ်လို့ supply လည်းရှိတယ်ပြောပါအောင် demand and supply demand and supply နှစ်ခုစလုံးတူတူပါတယ်ဘုရားကတင့်ကိုတောင်းဆိုလာပြီဆိုရင်အဲ့ဒီအရာတော့မကြောက်ပါနဲ့ဘုရားကတင့်ကို supply လုပ်လာလိမ့်မယ် hallelujah ကျမတို့ဒီရနေ့ပတ်သက်ပြီးတော့အဓိကမြင်နိုင်တဲ့နေရာကတော့အာဗြဟံရဲ့အသက်တာမှာဖြစ်တယ်။နော်ကျမတို့အာဗြဟံရဲ့အသက်တာကိုကြည့်ကြည့်တဲ့အခါမှာကပောက်ကျန်ခန်းကြီး22အငယ်1နှစ်မှာကျမတို့မြင်ရတယ်။နော်အာဗြဟံကိုတရက်မှာဘုရားသခင်ကခေါ်လာတယ်။ဘာပြောလဲဆိုလို့ရှိရင်အာဗြဟံမင်းရဲ့တဦးရီသောသားကိုငါ့ကိုရစ်ပူဇော်ဖို့ရန်အတွက်ပေးပါတဲ့။အတူတူကဖတ်ကြည့်အောင်အငယ်1နှစ်မှာ1 2 3ထိုနောက်မှာဘုရားသခင်သည်အာဗြဟံကိုစုံစမ်းခြင်းကအာဗြဟံဟုခေါ်တော်မူ၍အာဗြဟံကအကျွန်ုပ်ရှိပါ၏ဟုလျှောက်လျင်သင်သည်အလွန်ချစ်သောတယောက်ထီးသောသားဣဇက်ကိုယူ၍မိုးရိပ်ပြည်သို့သွားလောငါပြလက်တက်သောတောင်ပေါ်မှသူ့ကိုမိရှို့ရာရစ်ပြုတ်၍ပူဇော်လောဟုမိန့်တော်မူ၏ဘုရားသခင်ဘာလုပ်လဲသူ့ကို demand လုပ်တယ်ဘုရားခင်သူ့ကိုတောင်းဆိုတယ်သူ့တောင်းတဲ့အရာလွယ်မယ်များထင်လားတားကိုရစ်ပူဇော်ဖို့ရန်အတွက်တောင်းတယ်တူရီတို့တာအချစ်ဆုံးတာအသက်အရန်ကြီးမှရလာတဲ့တာတုံနေအောင်ချစ်တယ်သူ့အသက်ထပ်ပို့ပြီးတော့သူ့တားကိုချစ်တယ်ဒီမှာရှင်မိဘတွေအားလုံးလည်းဒီလိုပဲဟုတ်တယ်မဟုတ်လားကိုသားသမီးဖျားရင်ငါသူ့အစားငါပဲဖျားလိုက်ချင်တယ်နော်ဖြစ်တယ်သားသမီးကိုအလောက်ကြီးချစ်တယ်။ဖခင်ကဒါမဲ့တရက်ကြာတောင်းဆိုလာတယ်။မင်းရဲ့သားကိုငါ့ကိုပေးပါ။ဟာလူတယောက်အနေနဲ့နားလေဖို့တိတ်ခတ်တဲ့ကိစ္စကြီးဖြစ်တယ်။ဒီခါလေးမှာကျမတို့ဖခင်တောင်းဆိုတဲ့အရာတွေကျမတို့နားလေဖို့တိတ်ခတ်တယ်။ဟုတ်လားမဟုတ်ဘူးလား။ဖခင်ကျမတို့တောင်းဆိုလာတဲ့အရာတွေကျမတို့တိတ်ကိုခက်ခဲတဲ့အရာလို့ထင်တယ်။ကိုရောဒါလို့ဖို့တော့ကျမတို့တိတ်ခက်ခဲတယ်။ကိုယ်တော့ဒါအချို့တော့အခုလုံးလုံးစေမှာတော့တင်ဟာအဆင်ပြေနေပြီတက်တောင်တက်တာဖြစ်တဲ့ဘွားလေးမှသွားနေတယ်ဒါပေမဲ့ဖခင်ကပြောတယ်ငါသားအဲ့တက်တောင်တက်တာဘွားလေးကထွက်လာပြီးငါတော့အဖိုးခပေးပြီးအမှုတော်ဆောင်မှာဟောကိုတို့အရန်ခက်ခဲသွားပြီဖြစ်တယ်တက်တောင်တက်တာဖြစ်နေတဲ့ဘွားနဲ့ဖခင်ကဟာမင်းပိုင်ဆိုင်မှုတွေငါရဲ့တာသနာအတွက်ပေးလှူပါဖခင်ကတောင်းလာခင်းရင်ကျမတို့တိတ်ကိုခက်ခဲသွားပြီတခါတည်းမှာဖခင်ကတောင်းဆိုမှုတွေကကျမတို့အတွက်ခက်ခဲတယ်ကျမတို့တို့စံချိန်ကအရင်မြင့်နေတယ်လို့ခံစားရတယ်။ဘယ်နှယောက်ခံစားဖခင်တခင်စံချိန်တခါလေးအရင်မြင့်နေ။ကျွန်တော်ကျမတို့တောင်းဆိုရရ။ဟောကျွန်တော်ကျမတို့ပင်မနေပြီလေကိုရော။မိသားစုကိစ္စနေအောင်ဒီလောက်ပင်မနေတာ။ကိုရောအသင်းတော်မှာဆက်ကပ်ဖို့ထပ်ပြီးတော့ခေါ်သေးတယ်ဟုတ်လား။အသင်းတော်မှာဆက်ကပ်တာဒီလောက်ဆက်ကပ်နေမရသေးဘူးလား။ထပ်ပြီးတော့ဆက်ကပ်ဖို့တောင်းဆိုရဟုတ်လား။ကျမဆိုရင်ခုချိန်မှာဆိုကျမလုပ်နေတဲ့လုပ်ငန်းတွေရှိတယ်။မလေးရှားမှာအသင်းတော်ကျမကြည့်ရှုတယ်။နော်အဲ့ဒီပြင်ကျမတို့နော်မလေးရှားမှာအသင်းတော်ရှိတဲ့အပြင်ကိုကျမတို့စံစာကြောင်းဖွင့်နေအများကြီးကျမလုံနေပြီပင်မနေပြီဒါပြောရမယ်ဆိုလူရဲ့ခန္ဓာကိုယ်အားဖြင့်ဒါပေမဲ့ဘုရားသခင်ပြောလာတယ်မလေးရှားအသင်းတော်ပဲမဟုတ်ဘူးမြန်မာပြည်အသင်းတော်တွေကြည့်ရမယ်နိုင်ငံတကာကမစ်ရှင်တွေကိုကြည့်ရမယ်ဟောကျမတို့ပူပြီးတော့အလုပ်တွေနှစ်ဆသုံးဆပူများသွားတယ်ဒါပေမဲ့ဘုရားသခင်အဲ့ဒီချိန်မှာကျမတို့အာဗြဟံရဲ့အဖြစ်ပြက်အားဖြင့်ပြန်ပြီးတော့တတိပေးတယ်ဘုရားသခင်တောင်းဆိုလာရင်ပေးပါအာမင်ပြောဘုရားသခင်တောင်းဆိုလာရင်ပေးပါကျမဘုရားသခင်ဘာလို့တောင်းလဲကျမနားမလဲဒါပေမဲ့ကျမ yes လို့လိုက်တယ်အာဗြဟံရဲ့အသက်တာမှာသူ့လိုကြုံပြီးတဲ့အခါမှာဘုရားကသူ့ကိုတောင်းတဲ့အခါသူမငင်းသားကိုတော့ပေးတယ်တောင်းကိုတော့တဲ့လမ်းမှာသားသူ့ရဲ့သားသူ့မိခွန်းတစ်ခုမေးတယ်ကျမနဲ့အတူကြည့်အောင်အငဲခွန်ရှစ်မှာကပောက်ကျန်ခန်းကြီး22အငဲခွန်ရှစ်မှာတွားကြစဉ်ဣဇက်ဒီအဘအာဗြဟံကိုအာဘဟုခေါ်လင်ငါသားငါရှိဟုထူးလေဣဇက်ကလည်းမိပါဤထင်းလဲပါဤယစ်ချိုစီယာဖို့တငယ်ဒီအဘမှာရှိသည်နီဟုမေးလင်အာဗြဟံကငါသားယစ်ချိုစီယာဖို့တိုးတငယ်ကိုဖျားသခင်သည်မိမိအဖို့ပြင်ဆင်တော်မူလိမ့်မည်ဟုဆိုလေဤငါသားယစ်ချိုစီယာဖို့တော်တငေကိုသာရဖျားသည်မိမိအဖို့ပြင်ဆင်တော်မူလိမ့်မည်ဘသူပြင်ဆင်มาတဲ့လဲဘသူလဲဘသူလဲဖျားသခင်ဖျားသခင်တောင်းလဲဒါပေမဲ့ဘသူပြင်ဆင်ပေးမယ်တဲ့လဲဖျားသခင်ပြင်ဆင်ပေးတယ်ဝေါဟာလေလုယာဖျားသခင်တောင်းလဲဖျားသခင်ပြင်ဆင်ပေးတယ်ဒါနဲ့ကျမတို့ရဲ့အသက်တာထဲမှာကျမတို့ရဲ့ဖယားခင်ကျမတို့ရဲ့ထာဝရဖယားဟာကျမတို့ကိုတောင်းနေဆိုရင်ပြင်ဆင်ပေးတယ်။ဟုတ်တယ်သူ့သားကိုသူရစ်ပူဇော်ဖို့ရန်အတွက်တောင်းမို့သူခေါ်သွားတယ်။တောင်းရောက်တဲ့အခါမှာသူပူဇော်ဖို့ရန်အတွက်ရစ်ပလင်မို့ကိုသူတင်လိုက်တယ်။သူ့သားကိုသူဓာတ်နဲ့ရွေလိုက်တယ်။
အဲ့ဒီအချိန်မှာအာဗြဟံဟာနှလုံးသားထဲမှာဒီလိုမျိုးပြစ်မနေဘူးကိုရောမသိပါစေနဲ့မသိပါစေနဲ့ကျွန်တော်သားမသိပါစေနဲ့အဲ့လိုမျိုးပြစ်မနေဘူးအာဗြဟံရဲ့နှလုံးသားထဲမှာယုံကြည်ခြင်းနဲ့ပြည်နေအာဗြဟံရဲ့နှလုံးသားထဲမှာဘာဖြစ်လဲဆိုဖျားသခင်ထောက်ပံ့မယ်ဆိုတာယုံကြည်နေအာဗြဟံထောက်ပံ့မယ်ဆိုတာကိုယုံကြည်ပြီးတော့ဘာလုပ်လဲဆိုလို့ရှင်သူ့တောက်သားနဲ့ရွေးတဲ့အချိန်မှာ
ောက်မှာကြည့်လိုက်ပါခြုံမှာညှိနေတဲ့သိုးတငယ်ရှိရဲ့အဲ့ဒီသားအဲ့ဒီသိုးတငယ်ကိုမင်းရဲ့သားနေရာမှာအစာထိုးပြီးတော့ပူဇော်ပါဖရာသခင်ဟာအဲ့ဒီသိုးတငယ်ကိုထောက်ပံ့ပေးတယ်အဲ့ဒီခါမှာအာဗြဟံကဘာပြောလဲဆိုကျွန်မနဲ့အတူဖတ်ရအောင်အငယ်73:14မှာကပ္ပဝဇ္ဇခန်းကြီး20နဲ့အငယ်73:14မှာသူကအာဗြဟံဒီမျိုးကြည့်၍မိမိနောက်မှာခြုံပုံး၌ဂျိုးညှိလျက်ရှိသောသိုးကိုမြင်လေ၏ထိုသိုးကိုသွား၍ယူပြီးလင်မိမိသားကိုစားမိရှို့ရာရစ်ပြုတ်၍ပူဇော်လေ၏ထိုအရက်ကိုယေဟောဝါယေဟုအာဗြဟံတမုတ်လေ၏ထိုသူနဲ့ညီတောင်ပေါ်မှာသာဝရဖျားပြင်ဆင်တော်မူလိမ့်မည်ဟုယနေ့တိုင်အောင်ဆိုလေရှိသည်ဟာလေလုယာအဲ့ဒီနေရာမှာအာဗြဟံကဖျားသခင်သည်ပြင်ဆင်သောဖျားဆိုပြီးတော့သူသမုတ်တယ်အဲ့ဒီနေရာမှာအာဗြဟံဟာဘာကိုမြင်တွေ့ခဲ့ရလဲဆိုတော့ဖျားသခင်ဟာတောင်းတယ်ဒါပေမဲ့ဖျားသခင်သူတောင်းတဲ့အရာတွေသူပြန်စံပေးတယ်ဆိုပြီးတော့အာဗြဟံကဖျားသခင်ကိုမြင်သွားတယ်ဒီနေ့မှလည်းအားလုံးပဲမြင်ပါစေမြင်ပါစေဖယားကတောင်းဆိုတာတွေကြောင့်ကြောက်မနေပါနဲ့အကျိုးကြောက်တယ်ဖယားကဒီတက်ထပ်ပြီးတော့ငါ့ကိုမတောင်းဆိုပါစေနဲ့မတောင်းဆိုပါစေနဲ့ကိုတော့ကျွန်တော်လွဲသွားပါစေကြော်သွားပါစေငါ့ကိုမမြင်ပါစေနဲ့ငါ့ကိုဒီတက်ပို့ပြီးတော့မဆက်ကပ်ခိုင်းပါစေနဲ့ငါမိသားစုဒီတက်ပို့ပြီးတော့မတောင်းဆိုပါစေနဲ့ငါရဲ့မိန်းမဟိုအင်ဂျီတွေမမြင်ပါစေနဲ့ဒီလက်စွပ်တွေမမြင်ပါစေနဲ့ဟာငါ့ဟိုကိစ္စတွေဒီကိစ္စတွေကိုတော့မဖြေရှင်းခိုင်းပါစေနဲ့တဲ့ချောက်စီအောင်လို့ဘုရားကတဲ့တွေးကြုံစေရဲ့ဘုရားကထောက်ပံ့ပေးလိမ့်မယ်သင် COVID-19 ကိုဖျက်ကျော်ခဲ့ရတဲ့နှစ်နှစ်တာကာလမှာဘုရားကတဲ့ကိုခံနိုင်ခွန်အားပေးခဲ့တယ်ဘုရားအဲ့အတွက်လက်ခုပ်တည်ပြီးချီးမွမ်းပါသင် COVID ကိုကြုံရတယ်ဒါပေမဲ့ COVID ကိုပြန် fight နိုင်တဲ့အထဲမှာ immune system သင်ကိုပြန်ပြီးတော့ defeat လုပ်နိုင်တယ်ပြန်ပြီးတော့ဒီယောဂပိုးကိုပြန်ပြီးတော့အနိုင်ပိုင်းနိုင်တဲ့ကိုခံအားကိုဖယားကင်ပေးခဲ့တယ်။ထို့အတွက်ဖယားကိုလက်ခုပ်ကြည့်ပြီးချီးမွမ်းပါ။ဖယားကသူတောင်းဆိုတဲ့အရာတွေအများအားမှသူထောက်ပံ့ပေးတဲ့ဖယားဖြစ်တယ်။အမေယုံကြည်သူတွေတခါတည်းမှာဖယားသားသမီးတွေကဘာဖြစ်လို့ရှိလဲဆိုတော့ကျမတို့လောကသားတွေကိုကြည့်ပြီးသူတို့လိုပဲကျမတို့ကတွေးတယ်။ငါမလုပ်ရင်မရအောင်။ငါလုပ်မှရမှာ။ငါစူးစမ်းမှရမှာဆိုတော့me ဆိုတဲ့ mindset ထဲမှာကျမတို့သွားတယ်။အဲမေးဆိုကျမပြောချင်တယ်သင်ကလောကသားနဲ့မတူဘူးဖြစ်သင်ဖျားသားဖြစ်တယ်။သင်ကဖျားတဲ့ခင်ချစ်တော်သူဖျားကဘလို့ဒီသင်ကိုဂယုစိုက်လဲဆိုသင်ကောင်းမှာသဘေဘယ်နှချောင်းရှိလဲဆိုသူရည်ထားတယ်။နေ့တိုင်းရည်တယ်ဘယ်နှချောင်းချွတ်သွားလဲဆိုလည်းသူသိတယ်။သင်ဘာဖြစ်နေလဲဆိုအားလုံးကိုသူသိတယ်။သင်အတွင်းကလေးစားတဲ့အချိန်နဲ့ဘလို့လဲဆိုလည်းဖျားခင်သိတယ်။ဒီသင်ကနှလုံးသားတွေဘလို့ချေကွေးရလဲ။သင်နှလုံးသားဘလို့ပူပန်ဖယားကင်တည်တယ်အားလုံးတည်တယ်သူကယူဆိုင်တယ်ဟာလေလုယာတမေလောကသားတွေဖယားကိုမသိတဲ့လူတွေကတော့သူတို့ကယူဆိုင်တဲ့သူရှိရဆိုတာမသိအဲ့သူတို့ဘာပြောလဲဆိုတော့ငါစူးစမ်းမှငါရမှာငါကိုငါငါကိုငါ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 လုံးမှငါရမှာငါအောင်မြင်ဖို့ငါလုံးရမယ်ဆိုရဲအတွေးခွန်နေသွားတယ်တမေဖယားသားသမီးတွေအဲ့ဒီအတွေးခွန်နေသွားလို့မရကျမတို့ဘလို့အတွေးခွန်နေသွားရလဲဆိုဖယားထောက်ပံ့ပေးမယ်ဖယားကငါအတွက်ပြန်စင်ထားတယ်ဥပမာနေ့တနေ့ကိုသင်စပြီးရင်ဆိုင်နေဆိုရင်အဲ့ရငါနေထားတဲ့အခါမှာကျမတို့ဒီနေ့မှာငါဘာလို့စူးစမ်းမလဲဒီနေ့မှာငါဘာတွေလုပ်ရအောင်မလဲတနည်းသုံးလေး to do list တွေကျမတို့နော် to do list ဆိုတာဘာလုပ်ရမလဲဆိုတဲ့စာရင်းကိုကျမတို့အရင်ဆုံးချရေးတယ်အဲ့ဒီပုံစံနဲ့မသွားပါနဲ့အဲ့ဒီပုံစံနဲ့သွားလောကသားတွေသွားတဲ့ပုံစံဖြစ်တယ်ကျမတို့အဲ့ဒီပုံစံနဲ့သွားမှာမဟုတ်ကျမတို့ဘလို့ပုံစံနဲ့သွားရမလဲဆိုဖယားကငါ့ကိုဒီနေ့အတွက်ပြင်ဆင်ပေးထားတယ်ဒီနေ့မှာငါရင်ဆိုင်ရမယ့်အရာအားလုံးကငါ့မှာခွန်အားရှိတယ်ဒီနေ့မှာငါတွေးရမယ့်လူတိုင်းကိုတွေးနိုင်ဖို့ရတဲ့ဉာဏ်ပညာငါမှာရှိရဲ့ဒီနေ့မှာငါလုံရမယ့်အငန်းတာအားလုံးကိုငါလုံနိုင်ဖို့အတွက်ခွန်အားငါမှာရှိရဲ့
ဖျားသခင်ငါ့ကိုစပ်ပလိုက်လုပ်မယ်ဖျားသခင်ငါ့ကိုထောက်ပံ့မယ်ဖျားသခင်ငါ့ကိုဖြည့်စည်ပေးမယ်ဖျားသခင်ငါ့ကိုမဆပ်ပေးမယ်ကျွန်မအလုပ်တွေအရင်များလာတဲ့ခါတခါလေးကြာရင်ဘာဖြစ်လဲဆိုတာငါထဲရီဆော့စ်ကုန်သွားရင်ဘယ်လိုလုပ်မလဲငါထဲကခံနိုင်ရည်တွေငါရဲ့သီးခံနိုင်စွမ်းတွေငါရဲ့စိတ်ရှည်ခြင်းတွေကျွန်မအဲ့ဒါကိုစဉ်းစားရတာတကယ်ကြောင့်ဖျားသခင်ကျွန်မနားမှာရှိတ
ောင်းလဲတော်သူတို့မူကားအားပြေကြလိမ့်မယ်ပြေးတော်လဲမပင်မှန်ခยีသွားတော့ခါမမောရကြကိုယ့်ဘုကိုမိခိုးတဲ့တတ်တာနဲ့ဖယားကိုမိခိုးတဲ့တတ်တာကွာသွားပြီဖြစ်တယ်ဒီနေ့ဘသူကိုတမိခိုးမှလဲဖယားကင်တမိခိုးရဆိုရင်ဖယားကင်ကသင်ကိုမဆပေးလိမ့်မယ်သင်ကိုချီမပေးလိမ့်မယ်ဟာလေလုယာအာမင်အဲ့ကြောင့်ဖယားကင်ကဂလိုကကျသူဖန်ဆင်းပြီးတဲ့အခါမှာခဏရောက်မြောက်တဲ့အခါမှာသူညင်ဝတ်စွာနေတယ်အဲ့နေ့ကိုဘလို့တမုတ်လဲဆိုကျွန်မဒီကျမ်းစာလေးကိုဖတ်စီချင်တယ်ကဘာဦးကျမ်းခန်းကြီးနှစ်အငယ်နှစ်သုံးပါကဘာဦးကျမ်းခန်းကြီးနှစ်အငယ်နှစ်သုံးပါတွေ့မယ်ဆိုရင်ကျွန်မနဲ့အတူတူဖတ်ရအောင်တတမနေ့ရဲ့ရောက်လဲဖယားသခင်သည်ဖန်ဆင်းသောအမှုတော်ကိုလက်ဆက်တတော်မူခဲ့ပြီးသည်ဖြစ်၍ဖန်ဆင်းသမျှသောအမှုအရာတို့သည်ပြည့်စည်ပြီးမှထိုတတ္တမနေ၌ညင်ဝတ်စွာနေတော်မူ၏ထိုတတ္တမနေကိုဖယားသခင်သည်ကောင်းကြီးပေး၍တန့်ရှင်းစေတော်မူ၏အကြောင်းမူကားဖန်ဆင်းတော်မူသောအလုံးစုံတို့သည်ပြည့်စည်သောကြောင့်ထိုနေ၌ညင်ဝတ်စွာနေတော်မူ၏ဖယားသခင်ကအားလုံးကဘာကြီးကိုခொနေ6ရက်တိုင်ဖန်ဆင်းနေ9ရက်မြောက်တဲ့နေ့မှာတော့သူအားလုံးပြီးသွားပြီဖြစ်တဲ့အတွက်အဲ့နေ့မှာသူငြိမ်ဝတ်စွာနေတယ်ပြောပါဦးငြိမ်ဝတ်စွာနေတယ်အဲ့ဒီနေ့မှာဘုရားခင်ကအဲ့ဒီနေ့ကိုဘာဖြစ်စီလဲဆိုတန့်ရှင်းစေတယ်လို့ပြောတယ်ပြောပါဦးဘာဖြစ်စီလဲတန့်ရှင်းစေငြိမ်ဝတ်ခြင်းသည်တန့်ရှင်းခြင်းနဲ့ချိတ်ဆက်မှုရှိဆိုကျမတို့မြင်ရတယ်နားလည်မလားမသိဘူးညီကောင်မတို့ဒါဆိုရင်တန့်ရှင်းခြင်းဆိုတာဘာလဲတန့်ရှင်းခြင်းဆိုတာ separated လို့အဓိပ္ပာယ်ရအင်္ဂလိပ်လို့ဆိုသီးသန့်ဖယ်ထားတာပြောပါဦးတန့်ရှင်းခြင်းဆိုတာဘာလဲသီးသန့်ဖယ်ထားတာတန့်ရှင်းခြင်းဆိုတာအင်ဂျီအဖြူမြောင်ရင်းဝတ်တာကိုပြောတာမဟုတ်ဘူးတန့်ရှင်းခြင်းဆိုတာကစကားတွေနော်လှပတဲ့စကားတွေအိုးဖယ်တဲ့စကားပြောလိုက်လို့ရှင်ရိုးရိုးတော့မပြောတော့တုံပြီးတော့ပြောကောင်းကင်ဘုံတိုင်းရှိတော်မူသောဖယားသခင်သည်အဲ့လိုပြောတာတန့်ရှင်းတာလို့ခေါ်တာမဟုတ် okay ကျမလိုမျိုးအင်ဂျီဝတ်ထားလို့မျိုးမတန့်ရှင်းတော့တာလည်းမဟုတ်နားလေစီခြင်းနဲ့အာမင်လုံလုံချုံချုံဝတ်ထားပါတယ်เนาะအရင်မစိုးရိမ်ပါနဲ့တန်ရှင်းတယ်ဟာလေလုယာအတန်ရှင်းခြင်းဆိုတာကအပြစ်မှန်တဲ့အောင်ပြောတာမဟုတ်ဖယားတကယ်အဲ့နေ့မှာတန်ရှင်းခြင်းဆိုတာဘာကိုပြောလဲဆိုလို့ရှင်သီးသန့်ဖယ်ထားခြင်းလို့အဓိပ္ပာယ်ရတယ်ဥပမာဆိုတော့သင်အိမ်မှာခုံတစ်ခုံသင်သီးသန့်ဖယ်ထားရဆိုရင်သင်ရဲ့ခုံကတန်ရှင်းတယ်လို့အဓိပ္ပာယ်ရတာဖြစ်တယ်နားလေမလားမသိဘူးသင်ခုံကဘာဖြစ်လဲတန်ရှင်းတယ်ဘာသာရေးဆန်ဆန်မတွေးပါနဲ့တန်ရှင်းခြင်းလို့ပြောတဲ့ခါအင်ဂျီအဖြူကိုပဲမမြင်နဲ့အတန်နေတုံပြီးပြောတဲ့လူကိုပဲမမြင်နဲ့တပတ်လုံးအိမ်ထဲကနေအိမ်ပြင်မထွက်တဲ့လူကိုပဲမမြင်နဲ့တန်ရှင်းခြင်းဆိုတာဘာလဲသီးသန့်ဖေထားတာဒီနေ့ကျမတို့ဒီတန်ရှင်းသောသူတွေလို့ဘုရားကပြောတယ်ဟုတ်လားမဟုတ်ဘူးလားကျမတို့ဒီယေရှုခရစ်တော်အဖြစ်တန်ရှင်းသောသူတွေဖြစ်လာတန်ရှင်းခြင်းဆိုတာဘာလဲသီးသန့်ဖေထားတာတနည်းအားဖြင့်ပြောမယ်ဆိုလောကသားတွေကကျမတို့ကိုမြင်တဲ့ခါမှာထူးခြားတယ်လို့မြင်ရမယ်ဒီလိုငါတို့နဲ့မတူဘူးသူကတန့်ရှင်းနေတယ်။သူကငါတို့ထထူးချနေတယ်။ဒါမဲ့ဘာအားဖြင့်တန့်ရှင်းလဲ။ငြိမ်ဝတ်ခြင်းအားဖြင့်တန့်ရှင်းလိမ့်မယ်။ဒီနေ့ကျမတို့ရဲ့အသက်တာလောကသားတွေလိုမျိုးစိုးရိမ်မှုပူပန်မှုဟာဒုက္ခပါပဲ။ငါဒီကိစ္စလည်းမပြီးသေးဘူး။ငါလုံနိုင်မှမလားမသိဘူး။2022မှာဘာတွေစိုးရွားသွားလဲငါကြုံရအောင်မလဲမသိဘူး။ငါရဲ့မိသားစုအရတွေကြုံလို့ရှင်ခံနိုင်ရရှိပါမလား။အဲ့လိုမျိုးပုံစံနဲ့ဖခင်ကျမတို့မတော်စေချင်။အဲ့ဒါကလောကသားတွေတွားတဲ့ပုံစံဖြစ်တယ်။Hallelujah. ဖယားကံဘာပြောလဲ။သင်တို့နိုင်စိုးရင်ချင်းအမှုရှိသမျှတို့ကိုငါထံမှာအံ့နှံ့ပါ။ကျမတို့ဟာငြိမ်ဝတ်ခြင်းအဖြစ်ပြောပါအောင်ငြိမ်ဝတ်ခြင်းအဖြစ်ထူးခြားလိမ့်မယ်။အာမင်။ငြိမ်ဝတ်ခြင်းအဖြစ်တန်ရှင်လိမ့်မယ်။လူတွေကသင်ကိုကြည့်တဲ့အခါထူးခြားတယ်လို့ဘာကြောင့်မြင်မလဲဆိုတော့သင်ဟာငြိမ်သက်ခြင်းနဲ့အရာရာဝင်ဆိုင်လို့ဖြစ်တယ်။ပြောပါအောင်ဒီနေ့မှာငါရဲ့အထဲမှာရှိရဲ။စိုးရင်မှုတွေငါလက်လွတ်လိုက်တော့မယ်ဒီနေ့မှတင်လက်လွတ်တတ်ဖို့ရန်အတွက်လိုလက်လွတ်လိုက်ပါ
ဖျားထောက်ပံ့ပေးမယ်လောကသားတွေတင့်ကြီးရဲ့ခါမှာထူးကြတယ်ဘာလို့ပဲပြဿနာကြုံရမစေသူကငြိမ်သက်နေဘာလို့လဲဆိုတော့တင်မနဲ့မိုးလင်းတိုင်းမှာစဉ်းစားရရဖျားရဲ့ထောက်ပံ့ခြင်းဖြစ်တယ်တင်မှာချုပ်လူတွေပူပန်စရာတွေအများကြီးရှိနေဖျားခင်တင့်ခေါ်နေဝင်လေးပြန်မှန်းတော့သူပေါင်းလုံးငါထန်တို့လာပါငါဒီချမ်းသာပေးမယ်ငါဒီတင့်ငြိမ်ဝတ်ခြင်းပေးမယ် ၂၀၂၀မှာတင်ကြုံရမယ့်အရာတွေအတွက်မစိုးရိမ်နဲ့မကြောက်နဲ့ဖခင်ကပြောတယ်ငါအသင်ကိုချမ်းသာပေးမယ်အဲ့တော့ဖခင်ကကျမတို့ကိုငါငါဒီကိုတော့မအစာကျွေးတဲ့ဖခင်ဖြစ်တယ်ငါငါမျက်ပင်တွေကိုတော့မဂရုစိုက်တဲ့ဖခင်ဖြစ်တယ်သင်ကိုငါပို့ပြီးတော့ဂရုစိုက်တယ်ဆိုတာသိစေချင်တယ်မင်းကိုမင်းသိတာထံကမင်းကိုပို့သိတယ် မင်းကိုမင်းစိတ်ဝင်စားတာထံကမင်းကိုပို့ပြီးတော့စိတ်ဝင်စားတယ်မင်းအကျိုးအတွက်မင်းကြိုးစားတာထံကမင်းကိုပို့ပြီးတော့လှုပ်ပေးခြင်းဒါပေမဲ့ဘသူတွေကလွတ်မြောက်ခြင်းခံစားရလဲဆိုတော့ဖခင်တကယ်အဲ့ဒီအလုပ်လုပ်လာမယ့်အရာကိုလက်ခံနေသူတွေကခံစားရတယ်အကျိုးလူတွေကဟာဆရာမဖခင်အဲ့လောက်လှုပ်ပေးခြင်းကျွန်တော်ဘုရားမှာကြာဘာလို့မခံစားရတာလဲဘာဖြစ်လို့လဲသိလား သူတို့ဖျားလုတ်ပေးတာကိုမခံယူဘူးလေကိုယ့်ကိုယ်ပဲလုတ်ချင်တာအဲကျမတို့ငငယ်တော့ကလေးတွေကသူ့အတူလုတ်ချင်တာအမေဖေမလုတ်ခိုင်းကိုယ့်အတူချက်မယ်ဆိုအမေဖေတွေကဘာလို့ပဲလွတ်ပေးထားတယ်ဒါခါလေးမှာချုပ်လူတွေလဲဖျားမမစားတာအခြားကြောင့်မို့သူ့အတူလုတ်ချင်နေလို့ပြောပါမေးရလို့မင်းကမင်းလုတ်ချင်တော့ကိုယ့်ကိုယ်ပဲလုတ်ရလိမ့်မယ်လို့ ကိုယ်ကိုလှုပ်ချင်တယ်ချို့မရအောင်ငါလုံးမရမှာငါလုံးမရမှာငါမလုံးရင်မဖြစ်ဘူးဘုရားသခင်ပြောမင်းမလုံးရင်လည်းငါလုံးမှာပြောပါငါမလုံးဘုရားလုံးမှာပြောမငါမလုံးရင်ဘုရားလုံးမှာအာမင်အဲ့လိုပြောလို့ငါဘာအလုံးမလုံးစရာမလိုတော့မနေ့ဖြန်နေရစပြီးတော့ငါနော်အလုံးထွက်လိုက်တော့မယ်ဆိုပြီးတော့ပြောတာမဟုတ်ဘူးနော်ကျမတို့အဲ့လိုမျိုးဘုရားသခင်ကအလိုမရှိပါဘူးဟုတ်တယ်ကျမတို့လှုပ်စရာရှိရအလုပ်ကိုတော့
ထောက်ပံ့ခြင်းနဲ့လှုပ်ဆောင်မှုရန်အတွက်ဖြစ်တယ်။ဘုရားသခင်ဉာဏ်ပညာပေးမယ်ဆိုတာကိုယုံကြည်ပြီးတော့လှုပ်ဆောင်မှုရန်အတွက်ဖြစ်တယ်။ Hallelujah ။အဲ့ဘာလို့ပို့လို့လဲဆိုတော့ကောင်းကင်နိုင်ငံကနေမြေကြီးကိုဘုရားကနေ့တိုင်းမှာဂယုနာအသက်တွေပေးတယ်။ဂျေဇူးတော်တွေပေးတယ်။ပြောပါအောင်ဂျေဇူးတော်တွေပေးတယ်။ဂယုနာတွေပေးတယ်။ကောင်းကင်ကနေ့တိုင်းမှာတင့်ပေါ်သွန်းလောင်းနေတယ်။မင်းစစ်သိလားအဲ့ဒါကိုသိစေခြင်းနဲ့ပြည့်မီတတိယစေခြင်းနဲ့ဖယားသားသမီးတွေ hallelujah ပြောပါငါ့ပေါ်မှာနေ့တိုင်းမှာဂယုနာတွေသွန်းလောင်းနေတယ်ဂျေဇူးတော်တွေသွန်းလောင်းနေတယ်ဂျေဇူးတော်ရဲ့အထိပ်ပဲပါလေမထိုက်မတန်မင်းနဲ့ခံစားရခြင်းဖယားကမထိုက်မတန်လောက်တဲ့ခြင်းတင်ကိုကောင်းချီးပေးတယ်နေ့တိုင်းမှာဒါပေမဲ့အချို့လူတွေအဲ့ဒါကိုစီတားထားတယ်မယုံကြည်ခြင်းတွေနဲ့စီတားတယ်ဒီနေ့ကိုယ့်အထင်မှာစိုးရိမ်ခြင်းပူပန်ခြင်းတွေနဲ့စီတားတယ်လူတယောက်စိုးရိမ်လိုက်ရင်ဘေးကလူကူညီမယ်ဆိုတော့ तू လက်မခံတော့ဟုတ်လားမဟုတ်ဘူးလားအင်းအချို့လူတွေဖယားတကယ်ရဲ့ကျေးဇူးတော်ကိုမစည်းသားပါနဲ့ဖယားတကယ်ထောက်ပံ့ခြင်းကိုမစည်းသားပါနဲ့ငါမလုံးမရမယ်ငါလုံးမရမယ်ဆိုပြီးတော့ဖယားရဲ့ကျေးဇူးတော်နဲ့ဂယုနာတော်ကိုမစည်းသားပါနဲ့ဖယားတကယ်တင့်ကိုကောင်းမြတ်ခြင်းအလုံးစုံသွန်လောင်းပေးပါစေပြောပါဦးငါဖယားရဲ့ကောင်းမြတ်ခြင်းအလုံးစုံသွန်လောင်းပေးခြင်းခံခြင်းနဲ့Hallelujah. အချို့လူတွေသိပြီးတော့လူကျင်တဲ့ပုံမပေါ့ငါငါကြိုးစားမယ်ငါငါကြိုးစားမယ်လို့ထင်နေလားမသိနော်မဟုတ်ဘူးနော်ကျမတို့ပြန်ပြောငါဖယားကကောင်းမြတ်ခြင်းအလုံးစုံသွန်လောင်းခြင်းခံရတဲ့သူဖြစ်ခြင်းနဲ့ Hallelujah. နေ့တိုင်းမှာယေရှုနဲ့ဂယုနာတော်ကတင့်ကိုပို့ဆောင်ပေးမှာဖြစ်တယ်အဲဒီနေ့စပြီးတော့မစိုးရိမ်နဲ့တော့ဒီနေ့စပြီးတော့မပူပန်နဲ့တော့ဖယားတခင်ဒီတင့်ကိုထောက်ပံ့ပေးမယ်အရာကိုစတင်ပြီးတော့မျောလင့်ခြင်းနဲ့နေ့တနေ့ကိုနိုးထပါအလုပ်တစ်ခုလုပ်တဲ့အခါဖယားငေါထောက်ပံ့ပေးမယ်ဆိုတဲ့အရာမျောလင့်ပါဖယားတောင်းဆိုတဲ့အရာဖယားထောက်ပံ့ပေးတယ်အာဗြဟံကိုဖယားတောင်းဆိုတဲ့အရာဖယားထောက်ပံ့ပေးတယ်ဒီနေ့တင့်ကိုဖယားတောင်းဆိုတဲ့အရာဖယားခင်တင့်ကိုထောက်ပံ့ပေးမယ်တင်တယောက်တည်းမလုပ်ရအောင်တင်တယောက်တည်းမဟုတ်ဘူးဖယားတခင်အရာအားလုံးကိုတောင်းဝင်ယူတယ်သူဟာသစ္စာရှိတဲ့ဖယားဖြစ်တယ်သူဟာယေရှုပြုတဲ့ဖယားဂယုနာရှင်ဖယားယေရှုတို့ဆိုတဲ့ထိုက်တန်တာတဲ့အလွန်အဆောက်အအုံများစွာသင်ခံစားရမယ့်သူဖြစ်တယ်ပြောပါငါထိုက်တန်တာတဲ့ငါအများကြီးခံစားရမယ်
2022ဟာသင်ထိုက်တန်တာတဲ့အစာပေါင်းများစွာသင်ကောင်းချီးရမယ်နှစ်ဖြစ်တယ်။သင်ငြိမ်ဝှချင်းနဲ့နေထိုင်ရမယ်။လူတွေကသင်ကိုကြည့်ပြီးသင်ငြိမ်ဝှချင်းကိုမြင်ပြီးတော့သူတို့ကသင်တန်ရှင်းနေစွာကိုမြင်လိမ့်မယ်။သင်ကဖျားလူဆိုတာကိုမြင်တဲ့ကာလရောက်လာလိမ့်မယ်။ဟာလေလုယာ။အချို့သောသူတွေဒီနေ့ဒီလိုဖြစ်နေတဲ့ position ။အတခုခုဖြစ်လာဖို့တအားဖြစ်နေတဲ့ဘဝကနေပြီးတော့အဲ့ဒီကျမရဲ့ပုံစံနဲ့ရုပ်ဆိုးကောင်းဆိုးလိမ့်မယ်။ဒါပေမဲ့မှတ်ထားပါအဲ့ဒီပုံ။တို့ရေနော်တအားဖြင်းညစ်ပြီးကြိုးစားနေအဲ့ဒီဘဝကိုမမောဘူးလားမောလားမောရင်ထားခဲ့လိုက်တော့ဒီလိုလုပ်ပါအသက်တာ Yes Lord I receive Lord Yes I receive your grace I receive your love I receive your blessing I receive your prosperity Oh I receive your supply I receive you Hallelujah ကျွန်တော်လက်ခံပါကျွန်တော်ကိုရချင်ကိုလည်းခရကိုရကယူနာလည်းခနဲ့ကိုရမျက်နှာတော်ကိုလည်းခနဲ့ကိုရမျက်နှာတော်ကိုလည်းခနဲ့ကိုရကောင်းချီးမင်္ဂလာကိုလည်းခနဲ့